အမြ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 လို့သုံးချိန်တိုင်ပြီးရင်နောက်ကဟောလာအလူမကျွန်တော်ကျွန်တော်အလူဝကျွေးတဲ့ထမင်းနေစားတယ်ဟောလာဒါနဲ့ပြုတဲ့အရာတွေကိုဟောလာအယောခပြီးရင်သူမြအလူကိုကိုကပါတုခေါ်ရပါတယ်ကဲပါတုကိုညခေါ်မယ်နော်ကြားကြားလို့မြအမြအမြအမြရှင်ရမူညာဟောခမြ Thank you.